အခုတော့အမေရိကန်နိုင်ငံရေးအစည်းအဝေးလက်ရောက်ပါပြီရှင်။အမေရိကန်ပြည်ထောင်စုမှာ Republican Party အတွက်ဒေါ်နာထရမ့်ဟာသမ္မတလောင်းဖြစ်လာဖို့တေချာသလောက်ဖြစ်နေတဲ့အခြေအနေမှာပဲသူ့ရဲ့ပြောကြားချက်ထုတ်ပြန်ချက်တွေပေါ်အမေရိကန်တင်မကတခြားနိုင်ငံတွေမှာလည်းအသေးစိတ်စောင့်ကြည့်ခွဲခြမ်းသုံးသပ်နေကြပါတယ်။လွတ်လပ်စွာကုန်သွယ်ရေးကိစ္စကအဓိကဖြစ်တဲ့ Pacific ရဝန်နိုင်ငံများကုန်သွယ်ရေးသဘောတူညီချက် TPP ပေါ် Trump အပါအဝင် Democratic Party ဘက်ကသမ္မတလောင်းဖြစ်ရေးရှင်းပြနိုင်ကြတဲ့ Hillary Clinton နဲ့ Bernie Sanders တို့ကပါဆန့်ကျင်ပြောနေကြတဲ့အကြောင်း VOA သတင်းတောက် Michael Bowman သတင်းဆောင်ပါကို Mike Ethan ကျော်ကတင်ပြပါလိမ့်မယ်ရှင်။Trans-Pacific is going to destroy your auto industry in Ohio. ဒီမှာတရားတစ်ဖက်ကမ်းနဲ့ကုန်သွယ်ရေးက Ohio ပြည်နယ်ကကားလုပ်ငန်းကိုဖျက်ဆီးပစ်ပါလိမ့်မယ်။ American သမ္မတရွေးကောက်ပွဲအတွက် Republican ဘက်ကနေပြီးတော့သမ္မတလောင်းနေရာဝင်ရောက်ရှင်းပြနိုင်မှုကျင်းပနေပြီဖြစ်တဲ့ခရီးကျွယ်တထည်ကြီး Donald Trump ပြောသွားတာပါ။ဒီနေ့အစောပိုင်းမှာသဘောတူလက်မှတ်ရေးထိုးခဲ့တဲ့ Pacific ရဝင်နိုင်ငံများကုန်သွယ်ရေးသဘောတူညီချက် TPP က Pacific ရဝင်12နိုင်ငံကြားမှာအခွန်စည်းကြမ်းမှုတွေကိုရှော့ပေါ်ပြီးတော့ကုန်သွယ်မှုကိုမြှင့်တင်နိုင်မှုရည်ရွယ်ပါတယ်။ဒီသဘောတူညီချက်ကိုအကောင့်ထဲစမဖော်ရသေးဘဲ American သမ္မတရွေးကောက်ပွဲမဲဆွယ်မှုတွေမှာလည်းဒီကိစ္စကိုအများကမထောက်ခံပါဘူး။Democratic Party ဘက်ကနေပြီးတော့သမ္မတလောင်းဝင်ရောက်ရှင်းပြနိုင်မှုအကြိုးပန်းနေတဲ့နိုင်ငံသားရေးဝန်ကြီးဟောင်း Mrs. Hillary Clinton က I did hope that the TPP negotiated by this administration would put to rest a lot of the concerns that many people have expressed about trade agreements. အခုလက်ရှိဆိုရနေတဲ့ဆောင်ရွက်နေတဲ့ TPP ဟာကုန်သွယ်ရေးသဘောတူညီချက်နဲ့ပတ်သက်လို့အစိုးရကြီးနေကြတဲ့သူတွေကိုစိတ်အေးသွားအောင်လှုပ်ပေးနိုင်မလားလို့ကျွန်မမျှော်လင့်ခဲ့ပါတယ်။ဒါပေမဲ့ TPP ရဲ့ရလဒ်တွေကိုလည်းတွေ့ရောကျွန်မဒါကိုမထောက်ခံတော့ပါဘူး။သမ္မတဘရက်အိုဘားမားရဲ့ပထမသမ္မတသက်တမ်းတွင်မှ Mrs. Clinton နိုင်ငံသားရေးဝန်ကြီးဖြစ်ခဲ့တော့က TPP ဟာကုန်သွယ်ရေးသဘောတူညီချက်မှာအမြင့်ဆုံးစံချိန်တင်ခဲ့တယ်လို့သူကအချီးကျူးခဲ့တာပါ။အခုသမ္မတရွေးကောက်ပွဲဝင်နိုင်မှုအကြိုးစားနေချိန်မှာတော့ Mrs. Clinton က TPP နဲ့ပတ်သက်ပြီးတော့အကျိုးမရှိဘူးလို့တန်တရားဝင်နေတာကိုကြည့်မယ်ဆိုရင်ကုန်သွယ်ရေးမှာကြုံရတဲ့အခက်အခဲကလက်ရှိရွေးကောက်ပွဲသက်တမ်းမှာအရေးကြီးတဲ့ကိစ္စရဖြစ်တယ်ဆိုတာတွေ့ရပါတယ်။ When you look at the horrible trade deals where we're losing a fortune to every country we do business with, our jobs are being sucked away. ကျွန်တော်တို့เนี่ยစီးပွားရေးလုပ်တဲ့နိုင်ငံတွေကိုငွေကြေးအမြောက်အများဆုံးရှုံးနေရတဲ့ဒီကုန်သွယ်မှုတွေကိုကြည့်မယ်ဆိုရင်ကျွန်တော်တို့အလုပ်တွေဆုံးရှုံးကုန်ရတာတွေ့ရပါမယ်။အလုပ်တွေဆုံးရှုံးကုန်ရတာပါဖြစ်နေတာတွေကမယုံနိုင်ကြရပါပဲ။ဒါမဲ့လေဒီကိစ္စငင်းခုန်ကြရင်တော့ဘယ်ဘက်ကမှပြက်ပြက်သားသားပြောလို့မရနိုင်တဲ့အတာတကားတွေရှိပါတယ်။ American ပို့ကုန်တွေအပေါ်မှာစီးကျက်ထားတဲ့ခွန်နဲ့ပတ်သက်လို့ Mr. Trump ကဝေဖန်ပါတယ်။ Beautiful agriculture the best in the world you send your agricultural product in what happens 38% tax right ကမ္ဘာမှာအကောင်းဆုံးစိုက်ပျိုးမွေးမြူရေးစနစ်ကိုတင်ပို့လိုက်တဲ့အခါစိုက်ပျိုးမွေးမြူရေးထက်ကုန်တွေကိုတင်ပို့လိုက်တဲ့အခါဘာဖြစ်မလဲအခွန်38ရာခိုင်နှုန်းဆောင်ရတယ်မဟုတ်လားဂျပန်ကိုအခွန်38ရာခိုင်နှုန်းပေးလိုက်ရတာလေစဉ်းစားကြည့်ကြပါတကယ်တမ်းကျတော့ TPP ကြောင့်အဲဒီစနစ်ကပြက်ပြဲသွားမှာပါဒီကိစ္စနဲ့ပတ်သက်ပြီးတော့အင်ဂျူရောကတော့ခိုင်ခိုင်မာမာရပ်တည်နေပါတယ် From a economic strategic and values perspective သမရနိုင်ငံရဲ့ TPP သဘောတူညီမှုကိုလွှတ်တော်ကခွင့်ပြုဖို့နဲ့ပတ်သက်ပြီးစီးပွားရေးမဟာဗျူဟာနဲ့စံတန်ဘိုးတွေဘက်ကပြောမယ်ဆိုရင်ကျွန်တော်ဘက်ကခိုင်ခိုင်မာမာပြန်ပြောစရာရှိပါတယ်ကုန်သွယ်ရေးသဘောတူညီချက်တွေကိုသမ္မတလုတ်ပိုင်ခွင့်နဲ့အမြန်ဆုံးအကောင့်ထဲဖော်နိုင်ဖို့ Republican တွေဦးဆောင်တဲ့လွှတ်တော်ကခွင့်ပြုထားပေမဲ့ TPP နဲ့ပတ်သက်ပြီးတော့လက်တလောတစ်ခုခုလုတ်ဖို့မဲခွဲဆုံးဖြတ်မယ်ဆိုတာမျိုးတော့အထက်ရောအောက်ရောဘယ်လွှတ်တော်မှာတော့မပြောသေးပါဘူးရှင်